PHP သင်္ကန်းတာဒီရောက်ရောက်နဲ့မေပင်လာကျွန်တော်ပြင်လိုက်ပြီနော်ပိုင်ထုံးသင်္ကန်းတာ72တောင်းသွားကြမယ်ဟုတ်လားမင်း72တောင်းပြောကြည့် ကားကနေပြီးတော့ဖြတ်ထုတ်ပြင်မယ်ဘယ်အထိဖြတ်ထုတ်ပြင်မလဲဆိုတော့ design အထိဖြတ်ထုတ်ပြင်မယ်ဒီအထိနောက်ဘက်ကောင်တွေအားလုံးမခုတ်နောက်ဘက်အကောင်တွေအားလုံးယူမယ်ရှေ့ရဟာ၄ခုကားကနေ design အထိကျွန်တော်အကုန်ဖြတ်ထုတ်ပြင်မယ်အဲ့တော့
GR ni ya KO ali ya kola square bracket close square bracket ဒီ ਨੇ မှာကျွန်တော်စတင်မှတ်နေစဖြတ်မဲ့နေရာနဲ့အဆုံးဖြတ်မဲ့နေရာကိုပြပြရမယ်အခုကျွန်တော် programming parameter ရဲ့ တကောင်းလို့ number စင်တဲ့ ရရင် ဘယ်လောက်လဲ car 0 bar 1 fire fire 2 fire 3 desire 4 အဲ့တော့ 4 1 နေကျော်ပြီးတော့ 9 နေစဖြတ်တော့မယ် line အဲ့တော့ 9 နေစဖြတ်တော့မယ်ဆို 9 ရေးပြီးလိုက် 9 ရေးပြီးလိုက် ပြီးရင် column semi column မဟုတ် column ပဲသတိထား 9 ရေးပြီးမယ် ပြီးရင် design က 9 ဆိုတော့ line 6 sucker con goofy shit funky go အဲ့တော့ go အထိဖြတ်ထုတ်ရမယ်ဒါသူမှန်လားလို့ကျွန်တော်တစ်ချက်ကြည့်ကြည့်မယ်ဖြတ်တော့ဖြတ်ထုတ်လိုက်မယ်သူက bam အဲ့တော့ဘယ်ကိုဖြတ်ထုတ်လိုက်လဲ lion sucker goofy funky နောက်ဆုံးတစ်ခုမပါလားဘာမပါလားလဲအဲ့ပါလာတယ်အကုန်လုံးเนาะ lion ကစာပါကျွန်တော်ကအဲ့တော့ lion ကစာလဲ programming parameter ရေးခြင်း car က 3 ညာ bar define နဲ့ fire က 3 design က 4 ကျွန်တော်တို့ကအခု 5 ကစမယ်ဆိုတော့ lion ကစလိုက်တယ် အခုကျွန်တော် 4 ကပြန်စကြည့်အောင် q alien cola square bracket ဒီမှာစတင်ပြီးဖြတ်မဲ့နေရာပြီးရင်အဆုံးသတ်မဲ့နေရာဆိုပြီးရေးလိုက်တယ်ပြီးရင် enter ခေါက်လိုက်ကြည့်တော့ design ကစပြီး funky အထိကျွန်တော်တို့အဖြေထုတ်ပေးတယ် 9 အထိ 1 2 3 4 5 6 7 9 အထိအဖြေထုတ်တယ်ဆိုတော့ကျွန်တော်တို့မှာရှိတာတန်ဖိုးက 10 လုံးလဲအဲ့ဒါကို 9 အထိအဖြေထုတ်တယ်ဆိုတော့ funky အထိအဖြေထုတ်ပေးတယ် funky ပါလာတာပေါ့နော်တကယ်လို့ကျွန်တော်တို့ဥပမာ cola area cola 4 ကနေစပြီးတော့ 8 အထိဖြတ်ထုတ်ကြည့်ပါဦးဒါဆိုရင်ဘယ်အဖြေကိုပေးမလဲလို့သိရအောင် enter ခေါက်လိုက် goofy အထိပဲအဖြေထုတ်ပေးတယ် ဘာလို့ goofy အထိပဲအဖြေထုတ်ပေးလဲတိကျစဉ်းစားကြည့်ပါဦး goofy အထိပဲအဖြေထုတ်ပေးတယ် တကယ်ဆိုရင် goofy ဆိုတဲ့နေရာက 1 2 3 4 5 6 7 3ညစာမယ် 3ည1 2 3 4 5 6 ခုနှစ်ခုမြောက်ပဲရှိသေးတယ် ကျွန်တော်တို့မှာ 8 ခုမြောက်အထိဖြတ်လို့ပြောတာ ခုနှစ်ခုမြောက်အထိဖြတ်ပေးတယ် ဘာကြောင့်လဲ ဟုတ်ပါတယ် तू က ဒီမီဖြတ်ထုတ်တဲ့ဒီမှာကနောက်ဆုံးအဆုံးမှတ်ကိုမထည့်ပေးဘူး အဆုံးမှရဲ့အောက်တနေရာအထိပဲထည့်ပေးရဥမာ 4 ရက်နေ 8 အထိဖြတ်ထုတ်လို့သူက4ရက်စတယ်မှန်တယ်ဒါပေမဲ့ 8 အထိဖြတ်ထုတ်ဆိုရင် 8 ကိုမပါလာဘဲနဲ့ 9 အထိပဲဖြတ်ထုတ်ပေးတယ် 8 အထိဆိုအဲ့အထိနေရာမှာသူကမထည့်ပြီးတော့ဘူးပြောချင်တာဟို fuck you မထည့်ပြီးတော့ဘူးပြောနောက်ဆုံးတစ်ခုမထည့်ပြီးတော့ 8 နေရာမှာရှိရဲကောင်အဲ့တော့ကျွန်တော်တို့တကယ်လို့ 8 နေရာမှာရှိရဲကောင်ပါခြင်းလဲဆိုရင် KO area cola အာကဒီတန်ဖိုးရမ်းရေးလိုက်မယ်ပြီးရင် 8 နေရာမှာရှိရဲကောင်ပါခြင်းလဲဆိုရင် 4 ရက်နေစပြီးတော့ 9 အထိဖြတ်ပါလို့ပြောရမယ်ဥမာ 9 နေရာမှာရှိရဲကောင်အထိပါခြင်းလဲဆို 4 ရက်နေပြီးတော့ 8 အထိဖြတ်ပါလို့ပြောရမယ် 6 နေရာမှာရှိရဲကောင်ပါခြင်း 4 ရက်နေ 9 အထိဖြတ်ပါလို့ပြောရမယ် 4 ရက်နေ 6 အထိဖြတ်ပါလို့မပြောရအောင် ဘာလို့လဲဆိုတော့အဲ့ဒီနောက်ဆုံးတစ်ခုကို ခြံ ခဲ့မှာမို့လို့ 9 အထိဖြတ်ပါဆို 9 အထိတကယ်ဖြတ်မလားမဖြတ်ဘူးသူက 6 အထိပဲဖြတ်ပြင်မှာနော် okay ဒီလိုလုပ်ပြီးတော့ enter ခေါက်လိုက်တာဆိုရင် design line sucker okay ဒါကဖြတ်ထုတ်တယ်နီးမှာနည်းနည်း tricky part လေးတွေပါလာဟိုအတော့ကြီးလိုကောင်းတဲ့အချက်လေးတွေပါလာအဲ့ဒါကဘလို့ဖြစ်ဟိုဇာတ်ရိုးကိန်းနဲ့ဖြတ်ထုတ်နည်းတွေရှိတယ် parameter 3 ခုနဲ့ဥပမာဆိုကြပါဆို cola square bracket ကျွန်တော် 3ညနေစပြီးဖြတ်မယ်3ညနေစပြီးဖြတ်မယ်ဆိုတော့ဘာလဲလဲဒီကားပါပါမယ်ဆိုတဲ့ဘောပဲနော် 3ညနေစပြီးတော့ now so အားလုံး ठी ပါမယ်ဆိုရင်ဘလို့ရေးရမယ်ကျွန်တော်ရှိတဲ့ idea 1 4 6 8 okay 1 4 6 8 9 ခုရှိတယ် ရှင်းအရမ်းကကိုကူရှေကျွန်တော်10 အထိဖြတ်မယ်လို့အော်3ညစရရင်ဆိုရင် 8 အထိပဲရှိလို့ပြောရမယ်အဲ့တော့ 9 အထိဖြတ်မယ်လို့ပြောလိုက် 3ညနဲ့9 အထိအဲ့ဒါဆိုရင်အဖြေရပါထုတ်ပေးမလဲအားလုံးအဖြေထုတ်ပေးလိမ့်မယ်ကားကနေပြီးတော့ funky အထိဖြေထုတ်ပေးမယ် okay ဘလို့အဖြေထုတ်ပေးစေချင်လဲဆိုတော့ကျွန်တော်ဒီမှာထည့်ရေးလို့ရတယ် column ချပြီးတော့ နှစ်စင့်စီတက်သွားပြောမယ်ဆိုရင်ကားကနေဆိုရင်အော်တစ်စင့်ကျော်ပြီးတော့ far ကိုရောက်သွားပြီးရင် far ကနေဆိုရင်တစ်စင့်ကျော်ပြီးတော့ design ကိုရောက်သွားအမှ ကားကနေစပြီးရေးမယ်ဆိုရင်တစ်စင့်ကျော်ပြီးတော့ဖားကိုရောက်သွားဖားကနေစရေးမယ်ဆိုတစ်စင့်ကျော်ပြီးတော့ဒီဇိုင်းအောက်ရောက်သွားအဲ့လို auto increment နှစ်ပေါင်းပေါင်းထည့်သွားမယ်နှစ်ခုစာနှစ်ခုစာအဲ့တော့ဟိုတစ်နှစ်သုံးမတွားတော့ဘယ်နဲ့တစ်သုံး၅ဆိုပြီးတွားမယ်တစ်နှစ်သုံးနေ၅၆ကိုကိုလိုစင်မတွားဘဲနဲ့နှစ်စီတိုးတိုးသွားမယ်ဆိုတော့တစ်သုံး၅ခွန်ကိုဆိုပြီးတော့အဲ့လိုပြောမယ်အဲ့လိုပဲကားကနေသွားမယ်ဆိုကားဖားဒီဇိုင်းအားစကားဖုန်ကီဆိုပြီးတွားမယ်အခုအန်တာခေါက်ပြီးဖြေရှားကြီးလိုက်ဩကားဖားဒီဇိုင်းအားစကားဖုန်ကီ ဘာကြောင့်ခလေးကတလုံးနေကျန်ခဲ့လဲဘာကြောင့်လဲဆိုတော့ကျွန်တော်ပါရမီတာ၃ခုမှာနောက်ဆုံးတစ်ခုကိုနှစ်ခုစီတိုးမယ်ဆိုပြီးနှစ်ထည့်ထားပြီလို့โอเคဒါကတော့ဇာတ်တူအဖြေထုတ်တဲ့နေโอเคဇာတ်တူရဲ့လို့မဟုတ်ပြကျွန်တော်မပြောတဲ့နှစ်ပေါင်းပေါင်းထည့်ပြီးအဖြေထုတ်သွားတာပေါ့နော်23ပေါင်းပေါင်းထည့်ပြီးတော့ increment လို့ပြောတာတက်တက်သွားတာပေါ့နော်โอเคဒါလဲတားခက်တာမဟုတ်ဘူးနားလည်မလို့ပြောနေတယ်ဒါပေမဲ့တစ်ခါလေကျရင် minus 1 minus 2 minus 3 minus 4 minus 5 minus 6 minus 7
minus 8 minus 9 okay also ကျွန်တော်က minus 5 အထိဖြတ်ချင်တယ်ဗျာအဲ့ဒါဆိုရင် qr area cola square bracket minus 5 အထိဖြတ်မယ် minus ဘယ်လောက်ကစအထိဖြတ်မှာလဲ minus 1 အစဖြတ်မှာအဲ့ဒါအဖြေဘာရလဲကျွန်တော်တို့တစ်ချက်ကြည့်မယ် design line saga goofy နောက်က funky မပါလာဘူး ဘာကြောင့် minus 1 ကိုမထည့်ပြီလဲကျွန်တော်အဆုံးကပြောယူသွားရည်လေ နောက်ဆုံးတစ်ခုကသူမထည့်ပေးဘူးလို့ကျွန်တော်ပြောထားတယ်ခုနောက်ဆုံးတစ်ခုကဖုန်ကီဖြစ်နေလို့ဖုန်ကီကိုခြံခဲ့ပြီးတယ်သူရဲ့အရှိရကောင်လည်းတော့ပါသွားတယ်အဲ့တော့ကျွန်တော်တို့တရဒါလည်းတဘောပေါ်လွယ်လွယ်လေးပဲတော့နောက်ကစရည်တဲ့တန်ဖိုးကိုဖြတ်ပေးမယ်ဆိုရင်လည်းနောက်က ဒီမှာတစ်ခုထပ်ရှင်းစရာလိုတယ်တကယ်လို့-1မှာပါခြင်းငါဘာလို့လို့ရမလဲဖုန်ကီပါပါခြင်းငါကဲအခုက-1လို့ထည့်တာတော့ဖုန်ကီပါပါခြင်းငါဘာလို့ရေးမလဲတုံညာလို့ရေးရင်ရလားမရဘူးကြည့်ထားကျွန်တော်ရေးပြမယ်အာ square bracket minus 5 0အဲ့လိုရေးလိုက်မယ်ပြီးရင် enter ခေါ်လိုက် bang အမပြနေပြီဘာကြောင့်အမပြနေလဲဇီးရိုးထည့်တုံးလို့မရဘူးဇီးရိုးက minus game ဟုတ်ဘူးနော်အဲ့တော့ဒီလိုရေးရမယ်ကိုလား square bracket minus 5 colon ဘာမှမထည့်ပဲနဲ့ထားလိုက် bang bang လာပြီအဲ့တော့ design line saga goofy funky အကုန်ပြန်ပါလာတယ် minus 1 အနေစာပြီးတော့အဆုံးက minus 1 လို့ထည့်အကုန်မပါလာဘူးအဲ့ဒီ minus 1နေရာအဖုန်ကြီးကိုခြံခဲ့လိုက်တယ်ဟုတ်ပြီနော်အခုကအကုန်ပြန်ပါလာတယ်ဒါဘာကြောင့်လဲကျွန်တော်တို့ဘာမှမထည့်ပဲနဲ့ zero တဘောနဲ့လောက်ထားလိုက်တယ်ဒါပေမဲ့ဇီးရိုးလားဆိုတော့လည်းမဟုတ်ဘူးဇီးရိုးထည့်ရင်လည်းအဖြစ်မပေးဘူးနော်တွေ့ရတယ်ဒါပဲโอเคဒီလိုနှိမ့်မှလည်းကျွန်တော်တို့အစားတို့ရေးသွားလိုက်လို့ရတယ်စီယူအန်ကိုလာမိုင်းနက်9အထိကျွန်တော်ရေးမယ်မိုင်းနက်9ဆိုဒီဘက်ကစရင်မိုင်းနက်9ရပြီဖြစ်မလဲမိုင်းနက်1မိုင်းနက်2မိုင်းနက်3မိုင်းနက်5မိုင်းနက်6မိုင်းနက်7မိုင်းနက်8မိုင်းနက်9ကားဖြစ်မယ်နော်โอเคအ
ဆာမွေးလေးလို့ဆာမွေးဆိုတကယ်ဆာမွေးရတာမဟုတ်ဘူးခင်ဗျားတို့စိတ်ကိုပြန်မှန်းနေမှာဆာမွေးမဟုတ်ဘူးမတင်ငန်းတာတစ်တခုလုံးမှာပါတဲ့အဓိကအချက်ကျွန်တော်တင်ပြလို့အဓိကအချက်နဲ့လူတွေအတွက်တင်ငန်းအသစ်ဖြစ်မဲ့အချက်ကိုကျွန်တော်ကမေးခွန်းလေးတစ်ခုဖြစ်ရေးထားမယ်စာကြောင်းလေးတစ်ချောင်းပဲအဲ့ဒါကျွန်တော်အခုတစ်ခုစတိုင်တစ်ခုတီထွင်နေတယ်ဂျီနီယပ်စတိုင်ဘူးโอเคဒီစတိုင်
ဒီကောင်းကြောင်းပါ